ဘာမှမဖြစ်ဘူးမီးပြတ်သွားရင်တိုင်ပတ်မှာမီးပြတ်သွားရင်လုံးဝယူပြီးဘယ်တော့ဆရာယူပြီး notify တော့ပေါ်နေပြီဟုတ်ပြီဆိုရင်တာ like ဟွာလောက်လိုက်တော့တာ share လိုက်တော့ screen share လိုက်တော့ဆရာဟိုဟာဖြစ်ပေးထားတယ်ဟုတ်မြင်ရလားမသိမြင်ရတယ်ဟုတ်ပါမယ်နော်ဆရာဘာလာမသိရတယ်မြင်ရတယ်ပေါ့ပပလေးပဲပေါ့ပပလေးပဲလောက်ပါဟိုအားလုံးပဲမင်္ဂလာပါပေါ့နော်ကျွန်တော်ကတော့ဒီနေ့တင်ဆက်ပါမယ်ဒီနေ့ဝင်တော့ရှိပါရဲ့ဒီနေ့ဘယ်လိုပြောမလဲဒီနေ့ရှင်းပြထားမှာတော့physics power 1 chapter 3က Newton law 3ခုကြောင်းကိုရှင်းတင်ဆက်ပြီးမှဖြစ်ပါတယ်ဆိုတော့ဘာပြောမှန်းတော့ပြီးတော့ဒီလိုပိုင်းတော်တော်ညဒါဆိုရင်ဆက်ပြီးတော့တွားလိုက်ရအောင်ဟုတ်အခုနောက်ထပ်လာမယ့်ရှင်းပြမှာတွေကရှင်းပြမှာတွေက Newton law 3ခုကြောင်းကိုသိချာရှင်းပြထားတယ်ဒါပေမဲ့တချို့အပိုင်းတွေမှာဘာလို့လောက်ထားမှခွတ်လို့တော့မသိရမလို့အခုကနေစပြီးကြိုပြီးတော့သတိပေးလိုက်တာဟုတ်အဲ့လောက်ကြီးလေဆိုမှမထင်ပါဘူးအဲ့ဒါကြောင့်မို့နည်းနည်းချေးထားဖို့ဟိုကြိုပြီးထပ်ပြောပါတယ်ဒါမဲ့လည်းစိုးရင်ဆိုဟုတ်ဆိုတော့ PowerPoint ကိုကြည့်ရင်စပြီးတော့သွားဆက်ပြီးကြည့်လိုက်ရအောင်ဟုတ်ဆက်လာခြင်း Newton law 3ဆိုတော့ပထမဆုံး Newton ကဘယ်လိုလဲဆိုတာကိုအရင်နည်းနည်းရှင်းပြမှာဖြစ်ပါတယ် Newton ကတော့ကျူပါဗီယာနဲ့သင်္ချာပညာရှင်ဖြစ်ပြီးတော့သူကအခုလက်ရှိသုံးတဲ့ physics principle တွေကိုစတင်တွေ့ရှိခဲ့သူဖြစ်ပါတယ်ပြီးရင်သူကဘယ်လိုကြော်ကြလဲဆိုသူ့ရဲ့အခုရှင်းပြသွားမယ့် law 3ခုအတွက်နဲ့တော်တော်ကိုကြော်ကြပါသူ့ရဲ့နာမည်အပြည့်အစုံကတော့ Isaac Newton ဖြစ်ပြီးတော့သူက1943မှာမွေးပြီးတော့1929မှာသုံးပါသွားပါဆိုတော့သူ့ရဲ့အကြောင်းကိုဒီမှာပဲနည်းနည်းပဲချက်ထားလိုက်ဟုတ်ဒါဆိုရင်ဒီနေ့ရဲ့ main ဖြစ်တဲ့law 3ခုအကြောင်းကိုပြောလိုက်ရအောင်ဆိုတော့ Newton ရဲ့ law 3ခုပေါ့နော် Newton ရဲ့ law 3ခုကတော့ first law of inertia second law of force and acceleration နောက်ဆုံးကတော့ third law of action and reaction လို့ဆိုပါဆိုတော့အဲ့ law 3ခုကိုအသေးစိတ်ရှင်းပြတာကိုသွားလိုက်ရအောင်ကတော့အခုရှင်းပြသွားမှာတော့ Newton first law ပဲဖြစ်ပါ law of inertia ပေါ့နော် Newton first law မှာသူကရှင်းပြတရားနှစ်နေရာရှိပါတယ်ဥပမာ object at rest ရဲ့ object in motion ရဲ့ဆိုရှိပါတယ်နားနေတဲ့အရာဝတ္ထုတွေအတွက်ပဲပုံမှန်ရွေးနေတဲ့အရာဝတ္ထုတွေအတွက်ပဲဖြစ်ပါတယ်အဲကြောင့်မို့နားနေတဲ့အရာဝတ္ထုဆိုတာကဥပမာ v က0 meter per second ပေါ့နော်ပြီးရင်တွားနေတဲ့အရာဝတ္ထုကကြတော့ v က0မဟုတ်တာပေါ့နော်အဲ့လိုမျိုးပြီးရင်ဒီဖြစ်စဉ်မှာ force တွေကအဲ့ပေါ်အဲ့မတ်ကိုတက်ရောက်မဲ့ပဲ force တွေကအကုန် balance ဖြစ်နေတဲ့အတွက်ဘယ်ပြင်မှာအားမှမတွေ့ရဘူးဖြစ်ပါတယ်အခုဆက်လိုက်ရှင်းပြလာတော့ object at rest နားနေတဲ့အရာဝတ္ထုတွေဟိုရှင်းပြလာမှာဖြစ်ပါတယ်နားနေတဲ့အရာဝတ္ထုမှာရှိရဲ့အဲ့ Newton first law ကိုရှင်းပြလာမှာအဲ့နားနေတဲ့အရာဝတ္ထုကတက်လက်ပြီးနားနေပြင်မအားတစ်ခုမတက်မရောက်ချင်းသူ့ရဲ့လက်ရှိနားနေတဲ့ပုံစံအတိုင်းပဲနားနေအခုပုံမှန်တွေ့ရတဲ့အတိုင်းဒီဘက်ဘယ်ဘက်ပုံမှာဘောလုံးပေါ်မှာဘာမှတက်ရောက်မှုရှိရတဲ့အတွက်သူ့ဟာသူရှင်းနေပါ
ညာဘက်ကတော့အဲ့ကားပြင်မအားမျိုးစုံကsport force ရဲ့ weight force ကညီနေတဲ့အတွက်ပေါ်အောင်လည်းမရှိသလို friction force နဲ့ thrust force ကညီနေတဲ့အတွက်ဈေးညာလည်းတွန်းအောင်ဖြစ်ပါဟုတ်အဲ့ဒီနှစ်ပုံကတော့ဘယ်အားမှတက်ရောက်ခြင်းမရှိတာကိုပြရတယ်ဒီကောင်ကအဲ့နားနေတဲ့အရာဝတ္ထုတွေရဲ့နောက်ထပ်ဥပမာပဲရှိပါတယ်ပေါ်လုံးပုံကဥမာအဲ့ဒါတော့လက်တွေ့ဆန်းတက်လို့ရပါတယ်ခံွက်ရဲ့ကျွေးစီရဲ့စက်ကူပြားလေးရဲ့ကျွေးစီရဲ့၄ချိန်ကိုခံနိုင်မဲ့စက်ကူပြားလေးရဲ့လိုပါတယ်အဲ့လိုပထမရဲ့ဒီဘက်အတိုင်းဆင်ထားပြီးရင်စက်ကူပြားကိုဟိုလင်းမြန်တောက်လိုက်မယ်ဆိုရင်ကျွေးစီကအောက်ကိုပြုတ်ကျသွားမှာဖြစ်ပါတယ်ဘာလို့လဲဆိုတော့အကျွေးစီမှာရှိနေတဲ့အင်နာချာကသူကဆက်ပြီးတော့နားနေတဲ့ပုံစံအတိုင်းပဲရှိနေတဲ့အတွက်အောက်ကဒုတိယပုံကတော့ပါစာရက်နေရနေပြီးတော့စပြီးမောင်းတဲ့အချိန်ဖြစ်ပါတယ်အဲ့ချိန်အထဲမှာရှိတဲ့ passenger လူတွေကနောက်ကိုဆိုင်လာပါတယ်ဘာလို့လဲဆိုတော့သူကအဲ့ငကိုရှိနေတဲ့ရက်နေတဲ့နေရာကပို့ပြီးတော့ဆက်ပြီးရှိနေခြင်းနဲ့နားစားကြမှုဖြစ်ပါတယ်အဲ့သူ့ရဲ့ဘေးကပုံမှာလည်းဥမာပြတာရက်နေရနေပြီးတော့စပြီးထွက်တဲ့အခါနောက်ကိုပြုတ်ကျသွားတာကိုတွေ့ရမှာဖြစ်ပါတယ်ဟုတ်ဒါကိုဆက်ပြီးသွားလိုက်နောက်တစ်ခုရှင်းပြတာမှာတော့ object in motion ကျွင်းတဲ့အရာဝတ္ထုမှာရှိတဲ့ Newton first law ကိုရှင်းပြတာမှာဖြစ်ပါတယ်ဒီကျွင်းနေတဲ့အရာဝတ္ထုကဘယ်လိုကျွင်းနေလဲဆိုတော့uniform motion acceleration acceleration ထပ်ပြီးမဖြစ်တဲ့ဟာမျိုးပေါ့နော်ပြင်မာဖို့လုံးဝမသက်ရောက်တာ ਨੇ uniform motion နဲ့ကျွင်းနေတဲ့အရာဝတ္ထုတစ်ခုကပြင်မာအားလုံးဝသက်ရောက်ခြင်းဆက်လက်ခြင်းမရှိဘူးဆိုရင်သူ့ရဲ့ငကိုကျွင်းနေတဲ့အပြင်အတိုင်းပဲကျွင်းနေမှာဖြစ်ပါတယ်အခုရွှေပုံမှန်ပြတာရဲ့ဘောလုံးရွှေနေတဲ့ပုံစံအတိုင်းဆိုရင်သူကပြင်မာအားတက်ရောက်ခြင်းမရှိတာသူ့ရဲ့အတင်နဲ့ပဲရွှေနေမှာဖြစ်ပါတယ်ဟုတ်ဒါတော့ဥပမာရှိပါတယ်ပုံမှန်မောင်းပေါ်ကပုံနှစ်ပုံကပုံမှန်မောင်းနေတဲ့ပါစာက brake ရလိုက်တဲ့ပုံစံဖြစ်ပါတယ်ပုံမှန်မောင်းနေတဲ့ဥပမာဗျာ10 မီတာper second ရှိရထားပါတော့သူက brake ကိုရုတ်တရက်အုပ်လိုက်မယ်ဆိုလူရဲ့ရှေ့ကိုယာရင်လာတယ်ဘာလို့လဲဆိုတော့လူရဲ့လို့ပြောမလို့ inertia ရှေ့ကိုသွားခြင်းနေပြီးတော့ပါကားရက်လိုက်တဲ့အတွက်လူကရှေ့ကိုသွားတဲ့အတွက်ဂျိုင်းသွားတဲ့ဂျိုင်းရှေ့ကိုသွားခြင်းနဲ့ inertia ဂျိုင်းသွားတဲ့အတွက်ကြောင့်ဒုတိယသူ့ရဲ့ဘေးကပုံမှာဥမာပြတာအောက်ကလည်းအလားတူပုံစံပါပဲသူကကားပေါ်မှာတင်လာတဲ့အရာဝတ္ထုကကားကလည်းရှေ့ကိုရွှေ့နေတယ်အဲ့ဒီအရာဝတ္ထုကလည်းကားနဲ့အတူရှေ့ကိုရွှေ့နေတယ်အဲ့ဒီချိန်ရုတ်တရက်ကားရက်လိုက်တဲ့အခါရာဝတ္ထုကသူ့ရဲ့အင်အားဆက်ပြီးရွှေ့နေတဲ့အတွက်ရာဝတ္ထုကကားရဲ့ရှေ့ကိုရောက်တော့ကားတော့နောက်မှကျန်နေတယ်ဘုရားပုံမှန်လည်းကြာတော့အမှဆိုင်ငယ်မောင်းနေတဲ့သူကအဲ့ရာဝတ္ထုတစ်ခုကိုတိုက်လိုက်တဲ့အခါဆိုင်ငယ်ကရပ်သွားပြီလူကရှေ့ကိုလွင့်လာပါလာလူပုံစံပါဟုတ်ဆက်ပြီးသွားလိုက်သူ့ကိုမတကယ်မသိတဲ့ပေါင်းမှာပြရမယ်ဆိုရင်f net က0ဆိုရင် acceleration က0ဖြစ်မယ် acceleration က0ဖြစ်တဲ့အတွက် v ကaverage speed က0ဖြစ်ခြင်းဖြစ်မယ်ဒါမှမဟုတ် constant ဖြစ်ခြင်းဖြစ်မယ် Newton ရဲ့ law ကခုနပြောခဲ့သလို inertia ရဲ့ idea ကိုလည်းခေါ်ပြပေးတယ် inertia ဆိုတာတစ်ခုတော့ဥမာတစ်ခုလုံးနေအဲ့လုံးနေတဲ့စက်တိုင်းပဲရှိမယ်ရက်နေမယ်အဲ့တိုင်းပဲဖြစ်မယ်အဲ့တိုင်းပဲရှိနေမယ်အရှင်တစ်ခုဖြစ်ပါတယ်သူကမက်တာကို velocity ကိုမချိန်အောင်ပြုလုပ်ပေးပါvelocity ချိန်နေဆိုတာက speed ချိန်နေဖြစ်စေ direction ချိန်နေဖြစ်စေဖြစ်သည့်အတွက်ကြောင့်သူ့ကိုမချိန်အောင်ပြုလုပ်ပေးရတာဖြစ်ပါတယ်ခုနရှေ့ကဥပမာပြခဲ့သလိုမျိုးပဲရာဝတ္ထုရဲ့ inertia ကိုဆက်ပြီးရှင်းပြထားတာဖြစ်ပါတယ်ရာဝတ္ထုရဲ့ inertia ဆိုတာအဲ့ရာဝတ္ထုဥမာရက်နေစပြီးရွေ့မယ်ရွေ့နေသူ့အလင်တိုင်းပဲရွေ့မယ်အဲ့ဒါကိုကာကွယ်ပေးတဲ့တွန်းလှန်မှုတစ်ခုဖြစ်ပါတယ်ဒါကတော့ Newton first law ရဲ့ကျွန်တော်တို့လက်ရှိဘဝမှာပုံမှန်မြင်နေရတဲ့ Newton first law ကိုဥပမာပြသွားတာဖြစ်ပါတယ်ဒါပေမဲ့တွေ့ရတဲ့ကလေးကဂိမ်းစောနာဖြစ်ပြီးတော့ဂိမ်းစောနာဖြစ်ပါတယ်ဒီဘက်ဘေးနှစ်ဖက်ကပေါ်ညာဘက်ဘေးနှစ်ဖက်ပုံကပြင်မာအားရလို့ယူထားတာအပေါ်ကပုံကကြာ exam ဆမ်မွဲဖြစ်ပြီးတော့အောက်ကပုံကကြာမိသားစုနေတဲ့သဘောဖြစ်ပါတယ်အဲ့ force နှစ်ခု
အဲ့ဖို့လည်းကဒီဘက်ဂိမ်းဆော့နေတဲ့ကလေးပေါ့မတက်မရောက်ချင်းဒီကလေးကဂိမ်းဆော့တာကိုကျမ်းမှာမဟုတ်ပါအဲ့လိုမျိုးပဲဒီပုံနောက်ထပ် idea တစ်ခုနဲ့ကြည့်ရအောင် तू ကဂိမ်းဆော့နေဆိုတော့စာလုံးတာမဟုတ်ဘူးပေါ့နော်စာလုံးတာမဟုတ်ဘူးဆိုတော့ तू ကရက်နေတဲ့ပုံစံလိုပဲယူကြည့်ရအောင်အဲဆိုရင် तू က exam somewhere နဲ့သူ့မိဘစီတာမဟုတ်ချင်းစာကိုလုံးမှာမဟုတ်တဲ့အတွက် तू ကရက်နေမှာပဲဟုတ်ဆိုတော့ nuclear fact ဆိုတာမှာပြီးပါပြီဆိုတာလူတန်ရဲ့အခုတင်ဆက်ပေးတော့မှာတော့လူတန်ရဲ့ second တော့ပြပါလူတန်ရဲ့ second တော့ကပြင်မာအားတစ်ခုတက်ရောက်လိုက်ရင်အဲ့တက်ရောက်ခံရတဲ့ဟာကဘာဆက်ဖြစ်မလဲပေါ့ဘာဆက်ဖြစ်မလဲဆိုတာကိုခံမှန်းပြီးမှာဖြစ်ပါတယ်ပုံမှန်ကြည့်ရမယ်ဆိုရင် friction force ပြင်မာအားတက်ရောက်လိုက်တဲ့အတွက် friction force ကနည်းသွားပြီး stress force ကများလာတယ်ဟုတ်ပြင်မာတက်ရောက်လိုက်ပြီဆိုရင်သူနဲ့ညီရဲ့ acceleration တစ်ခုကြားလာပုံမှန်တွေ့ရတဲ့အတိုင်း force တက်ရောက်လိုက်တဲ့အတွက် motion ရပြီး acceleration ကြားတော့ပါတယ်ဟုတ်ဒီမှာပြရမှာ fast law မျိုးမဟုတ်ဘဲနဲ့ force တွေကunbalance မညီမျှဘူးဖြစ်ပါတယ်သူ့ကို mathematical form မှာရေးရမယ်နော် F equal ma လို့ရေးပါဖြစ်ဒီမှာပြရမယ့်အချက်ကပြင်မတက်ရောက်လိုက်တဲ့အားရဲ့ direction ကအဲ့ acceleration နဲ့ direction နဲ့တူရဲဆိုတာကိုပြရမှာဖြစ်ပါတယ်အဲ့ပုံမှာလည်းတွေ့နိုင်ပါတယ် force ရဲ့ direction နဲ့အဲ့ motion ရဲ့ direction နဲ့တူတာကိုတွေ့နိုင်သူကဘလို့နောက်ထပ်ပေါ်ပြလို့ရသေးလဲဆိုတော့သူ့ရဲ့object ရဲ့ acceleration ကနှစ်ခုကြောင်းလဲအဲ့ပြင်ပအားနဲ့အဲ့အရာဝတ္ထုပေါ်တက်ရောက်နေတဲ့ပြင်ပအားနဲ့သူ့အရာဝတ္ထုရဲ့အလေးချိန်ကြောင်းလဲနိုင်တဲ့ပုံမူတည်ပါတယ်သူ့ရဲ့ပုံစံနည်းက F equal ma အရာ F က A နဲ့ဓာတ်ရိုက်အချိုးကြပြီးတော့ F က M နဲ့ကြောင်းပြန်အချိုးကြအဲ့ဒါဘာလို့ဆိုလိုလဲဆိုတော့ဥပမာဗျာကျွန်တော်တို့ကအရာဝတ္ထုတစ်ခုကို force များပေးလိုက်ရင်သူ့ရဲ့အရှင်ကပုံများလာဟုတ်နောက်တဲ့ဖြစ်စဉ်တစ်ခုကကြာတော့ကျွန်တော်တို့ကအရာဥမာကြောက်ခဲ3လုံးပယ်နေရထားပါတော့အဲ့ကျွန်တော်တို့ကအဲ့ပယ်နေတဲ့ကြောက်ခဲ3လုံးနဲ့ကနှလုံးကိုနှုတ်လိုက်မယ်ဆိုပယ်ရတာပိုပြီးလွယ်သွားမယ်ဆိုပို့ပြီးတော့မြန်းလာအဲ့လိုဥမာပဲဟုတ်ဒီမှာတော့ကျွန်တော်ရှင်းပြခဲ့တဲ့ဥမာအတိုင်းပဲဖြစ်ပါတယ်ပေါ်ကပုံကအားကိုမြန်ရာဝတ္ထုကအလေးချိန်တူပဲပုံနှစ်ပုံအပေါ်ကပုံနှစ်ပုံကအရာဝတ္ထုအလေးချိန်တူပဲဒါပေမဲ့သူက force ကိုများတွန်းလိုက်တဲ့အတွက် acceleration ပိုရတယ်အဲ့လိုမျိုးပဲဖြစ်အောက်ကပုံနှစ်ပုံကကြာforce ကတူပဲဒါပေမဲ့သူ့ရဲ့mass ကကြာနဲအောက်ကပုံမှာနဲသွားတာကိုတွေ့ပါဆိုကြောင့်တွန်းရတာမဟုတ်ဆွဲရပိုးလွယ်သွားတဲ့အတွက် acceleration ပိုရတာဖြစ်ပါဟုတ်ဒါကတော့ဥမာလေးပေါ့နော်ဒီဘယ်ဘက်ကဆွဲနေတဲ့လူက2ယောက်ဖြစ်တဲ့အတွက်force များတဲ့အတွက်သူတို့ကဆွဲရနိုင်သွားတယ်ပေါ့နော်ဒီပုံမှာကြာလူ2ယောက်က force တူနဲ့တွန်းနေပါဒါပေမဲ့အောက်ကလူကပို့ပြီးတော့မြန်လာဘာလို့လဲဆိုတော့သူတွန်းနေတဲ့အရာရဲ့ mass ကအပေါ်ကလူထက်နည်းလို့ပဲဖြစ်ပါတယ်ဒါကတော့ရှေ့ကNewton first law ကိုရှင်းပြခဲ့လို့ပဲကျွန်တော်တို့တွေ့နေကြအရာတွေနဲ့law အကြောင်းကိုရှင်းပြမှာဖြစ်ပါတယ်အခုအပေါ်ဆုံးကဟာကို event A လို့သဘောထားလိုက်အောင် event A မှာအဲ့ကျောင်းသားပုံမှန်စာလုပ်နေတယ်ပေါ့ပုံမှန်စာလုပ်တယ်ဆိုတော့အလုံးကျုံကြီးလောက်တာပုံမှန်နေ့စာနေ့လောက်ဒါမဲ့သူ့ကိုပြင်ပတက်ရောက်အားလို့ယူဆမယ်ဆာမွဲစစ်မယ်လို့ပြောလိုက်ရင်သူကဘယ်လိုလုပ်မယ်ထင်လဲဘယ်လိုလုပ်မလဲဆိုတော့စာကိုပို့ပြီးတော့လုပ်အဲ့လိုမျိုးဖြစ်ပါတယ်တက်ဆိုပြင်ပဆာမွဲတစ်ခုကပြင်ပအားအနေနဲ့ကျောင်းသားပေါ်တက်ရောက်လိုက်ရင်ကျောင်းသားစာကိုပို့ပြီးတော့လုပ်မှာဟုတ် event B မှာကြည့်အောင် event B မှာကြတော့ငကိုရှိနေအေးရန်နေတယ်special relation တစ်ခုကိုတယောက်အဲ့2ယောက်ရှိရဲ့တယောက်ကအဲ့လိုမျိုးပဲအဲ့လိုကိစ္စကိုအားကိုတက်ရောက်လိုက်မယ်ဆိုရင်ရှေ့ဆက်ကောင်းနိုင်ဖြစ်နိုင်တယ်လို့ကြောင်းမြန်ကြီးဖြစ်သွားပြီးတော့ရှေ့ဆိုးရတာကြီးလည်းဖြစ်နိုင်ဟုတ်ဒါဆိုရင် Newton second law ကဒီမှာပြီးပါဆိုတော့ Newton third law ခုရှင်းပြလာမှာတော့ Newton third law ပဲ Newton third law က
အားနှစ်ခုကအားတစ်ခုလေးကတက်ရောက်တာမဟုတ်ဘဲနဲ့အားနှစ်ခုကစုံလိုက်တက်ရောက်တာဖြစ်ပါတယ်ဒီမှာလဲအရာဝတ္ထုကနှစ်ခုရှိရဖြစ်ပါတယ်တစ်ခုလည်းမဟုတ်ဘဲနဲ့နှစ်ခုရှိရဖြစ်ပါတယ်သူ့ရဲ့တင်နေတာကတော့ f second သူ့ရဲ့formula ကတော့ f equal f second on first second f second on first equal minus f first on second ဖြစ်ပါတယ်ဒီပုံမှာတွေ့ရတဲ့အတိုင်းနှစ်မျိုးရှိပါရှေ့ရပုံမှာဆိုရင်အရှင်နဲ့ reaction ဆိုပြီးရှိပါတယ်ပြီးရင်ဟိုနောက်ကပုံမှာလည်း direction ကတူညီတာမဟုတ်တာကိုတွေ့ရမှာဖြစ်ပါတယ်ဒီဖြစ်စဉ်တွေမှာဆိုရင်ဒီတက်လုံးမှာပေါ့နော်တက်လုံးမှာဆိုရင်အားတွေကသူတို့က magnitude တူတယ်ပေါ်ကပုံမှာဆိုရင်ပေါ်ကပုံကတွေ့ရတယ်ဆိုရင်သူကဝေါ်တစ်ခုကို100နျူတန်အားနဲ့တွန်းလိုက်ဒါပေမဲ့ဝေါ်ကလည်းသူ့ကို100နျူတန်အားနဲ့ပြန်တွန်းနေအဲ့ဒါမျိုးequal magnitude ဖြစ်တယ်ပေါ့နော်ပြီးရင်သူတို့ရဲ့ direction ကတစ်ခုနဲ့တစ်ခုကြောင်းမြန် opposite ဖြစ်နေရဆိုတော့ဒီဒုတိယပုံမှာတွေ့ရတဲ့လူကထိုင်ကုန်ပေါ်ထိုင်ထားပြီပေါ့နော်လူကထိုင်ထားတဲ့အတွက်ထိုင်ကုန်ပေါ်လူကထိုင်ထားတဲ့အတွက်ဘယ်လိုပြောလို့opposite ဖြစ်နေပေါ့နော်ဟုတ်ဒါဆိုနောက်တစ်ပုံသွားလိုက်Newton တက်လို့အတူရောခေါ်မယ်ဆိုရင် every action there is an equal and opposite reaction တက်ရောက်မှုတိုင်းမှာတန်ပြန်တက်ရောက်မှုရှိရပေါ့နော်အခုအမှတွေ့ရပန်ဒူလန်မှာလည်းဒီဘက်ကအသီးကဟိုဘက်ကိုတိုက်လိုက်တဲ့အခါဟိုဘက်ကအသီးကတွင်းလာပြီးတော့ဟိုဘက်ကအသီးကပြန်ကိုတိုက်လိုက်တဲ့အခါဒီဘက်ကအသီးကိုပြန်ပြီးနှုတ်တော့ဖြစ်ပါတယ်ဒီ Newton တက်လုံးမှာပြီးထားမဲ့ချက်ကအားတွေကဘယ်လိုပြောမလဲအချင်းချင်းခြေဖြတ်တာမရှိပါဘူးဗျာသူတို့ကရှေ့ရလိုမျိုးပဲကျွန်တော်တို့တွေ့နေကြပုံစံ Newton တက်လုံးကြည့်လိုက်ရအောက်ဆုံးညာဘက်တောင်ဆုံးပုံကိုကြည့်မယ်ပေါ့နော်လူရဲ့မျက်နှာကိုလက်သီးနဲ့ထိုးလိုက်လက်သီးကိုထိုးလိုက်တဲ့လက်သီးကမျက်နှာပေါ်တက်ရောက်တဲ့အားနဲ့မျက်နှာကလက်သီးပေါ်တက်ရောက်တဲ့အားနဲ့တူပဲရှိပါတယ်ဒါပေမဲ့ direction တော့မတူဘူးပေါ့နော်အဲ့ရနေဖြစ်စဉ်တွေကအဲ့အားတွေကပေါ့နော်အဲ့အားတွေကလက်ကိုဒဏ်ရာရတာဖြစ်နိုင်တယ်လို့လက်သီးကလည်းမျက်နှာကိုမျက်ကွင်းညွှန်အောင်လုပ်နိုင်ဒါတွေကတော့တနက်Newton တက်လုံးကသင်ထားရဲ့တနက်ပြတာတွေဆိုတာအဲ့တနက်ကခြည်တန်းထွက်လာတဲ့တွန်းကန်တနက်ကိုပြန်ပြီးတဲ့အတွက်သူကမထိနိုင်မယ်နဲ့နောက်ကိုပြန်လွင့်လာတာဆိုတော့ဘူးလက်ရဲ့အရှင်ကတနက်ရဲ့ reaction နဲ့တူပဲပေါ့နော်အဲ့ဒီမို့နောက်ကိုလွင့်လာတာပဲဟုတ်ဆိုတော့ Newton တက်လုံးကဘယ်လိုလဲဆိုတော့ကျွန်တော်တို့နေရာတကာမှာတွေ့ရတယ်မှကျွန်တော်တို့ရက်နေရပါတော့ရက်နေရဆိုရင်ကျွန်တော်တို့ကကဘာကြီးကိုဘယ်လိုပြောမလဲအရှင်ပေးနေပေါ့နော်ဒါပေမဲ့ကျွန်တော်တို့မသိရဘာရက်လဲကျွန်တော်တို့ reaction ပြန်ပေးနေတယ်အဲ့လိုမျိုးပဲကျွန်တော်တို့ဘယ်နေရာမှာတော့ Newton တက်လို့တွေ့နိုင်ရပဲပါဒါမဲ့နောက်ဆုံးအလားတူပုံစံတစ်ခုရှိပါအလားတူပုံစံတစ်ခုရှိပါသေးအဲ့ဒါတော့ creation ကိစ္စတွေမှာပဲရှိပါတယ်ဥပမာကျွန်တော်တို့ကတယောက်ကိုအဲ့လိုဘယ်လိုပြောမလို့အရှင်တစ်ခုပြန်ပေးလိုက်တယ်ထားပါတော့ကျွန်တော်တို့ပေးလိုက်တဲ့တယောက်ကအရှင်အဲ့အရှင်ကိုပြန်ပေးမဲ့ reaction ကကောင်းတာဖြစ်နိုင်တယ်လို့ဆိုးတာဖြစ်နိုင်ဒါပေမဲ့ကျွန်တော်တွေ့ရတဲ့လောက်ကတော့ဆိုးတာတွေပဲရှိရတဲ့အတွက်အဲ့လိုကိစ္စမျိုးတွေမှာအရှင်မပေးဘူးအရှင်ပြုဖြစ်ပါတကယ်အကြံပြုတာပါဗျအဲ့ဒါမို့လို့တကယ်အကြံပြုတာအဲ့လိုမျိုးနေကြပါတယ်လို့ပြောပါတယ်ဟုတ်လို့တကယ်လို့လောက်ရှင်ခဲ့ရင်လေdo with your own risk ပေါ့နော်ကျွန်တော်သတိပေးခဲ့ဟုတ်ကဲ့အဲ့လိုဖြစ်ပြီးတော့ကျွန်တော်ပြောရင်နိုင်ဖြစ်ခဲ့ရင်တော့ဆရာဖို့ဘူးလေးဆောင်တာပေါ့ဟုတ်ကျွန်တော်ပြောချင်တာကတော့ဒီသင်ခန်းစာရဲ့ဘောင်းရုပ်ကိုပြောပါချင်ပါတယ်ဘောင်းရုပ်ပြောရမယ်ဆိုတော့ဒီကတော့ဒီမှာပြထားတဲ့အတိုင်း main ဖြစ်ပါတယ်နောက်ထပ်ရေးကြည့်ရဆိုရင်တော့ important ပေါ့နော်ဟုတ်ကဲ့အဲ့ဆိုရင်ကျွန်တော်ဒီသင်ခန်းကပေးနေ PowerPoint ကြည့်ခဲ့ပြီဖြစ်စေအိမ်ငိုင်းနေပြီဖြစ်စေမကြည့်ပြီဖြစ်စေတိုက်ကြိုက်မတိုက်ကြအကုန်လုံးကိုကျေးဇူးတင်ပါတယ်ဗျဟုတ်ပါโอเคပါအရန်တော်တယ်နော်အရန်တော်တယ်ဆိုတော့ဘယ်လိုပြောမလဲဆရာပြန်ပြီးတော့ဖြစ်ပေးမယ်
ပြန်ပြီးတော့ပြောပြီးမယ်ပြန်ပြီးတော့ပြောပြီးမယ်ဆိုတော့ကအခုဒီမှာတားလို့သွားတဲ့ဟာလေးက စီတရလေ ရှိသေးတယ်โอเคအဲ့ဒါဆိုဆက်ပြောနောက်ပြီးဆရာပြောမယ်ရတယ် တော့ဒီဟိုဝိုင်းရလောက်တာတော့ပြင်မှန်းလိုက်ပြင်မှန်းတာတော့ပြင်ကိုပတ်ဝန်းကျင်ကိုကြည့်လိုက်တော့မြန်မာနိုင်ငံလူတွေကဂျပန်သွားကြမှာညားတယ်အဲကြောင့်မို့ကျွန်တော်လည်းဂျပန်လာတင်ပြီးပြတော့လေဟုတ်ဒါဆိုရင်ဒီပြောချင်တာပြောရေးပါတော့လေဟုတ်ဆိုတော့ PowerPoint ပြီးသွားပြီဆိုတော့ဘယ်လိုပြောမလဲစာဖြစ်မလဲဆိုတာကိုဆက်ပြီးမပြီးသားပါနဲ့တော့ပြောရင်းနဲ့ပဲဒီမှာပဲဒီကုန်းထုတ်လိုက်ပါโอเคလက်ခုပ်တီးပေးပါတယ်ဟာဆိုကြားဝအောင်နော်တကယ်ကောင်းပါတယ်တကယ်ကောင်းပါတယ်ဘယ်လိုလဲဆိုတော့ဆရာတို့ဒီ theory 3ခုပေါ့နော် first law ရဲ့ second law ရဲ့ third law ရဲ့ကိုဒီစာတစ်ခုပဲမဟုတ်ဘဲနဲ့ဆရာတို့ဒီ Newton ရဲ့သမိုင်းကြောင်းလေးကိုပြောသွားတာတစ်ချက်ရယ်နောက်ပြီးတော့ law တစ်ခုချင်းစီမှာထင်သာမြင်သာရှိတဲ့ဥပမာလေးတွေပြသွားတာရယ်ပေါ့နော်ထင်သာမြင်သာရှိတဲ့ဥပမာလေးတွေပြသွားတယ်ဒါကြောင့်မလို့ဒါအသိမှန်ပြုတယ်ကောင်းတယ်ကောင်းတာထက်ကိုပို့ပြီးတော့ကောင်းပါတယ်โอเคကဲအဲ့ဒါဆိုနောက်ထပ်တစ်ယောက်လောက်ပါမယ်နောက်ထပ်တစ်ယောက်အဲ့တော့တချို့ဒီ chapter 3ကိုမမှတ်မိတဲ့လူတွေပြန်ပြီးတော့မှတ်မိသွားတယ်ဒီ law 3ခုရဲ့အခြေခံသဘောတရားလေးပေါ့နော်ကဲကျန်တဲ့လူတွေဘာတူလဲနောက်တစ်ယောက်ပြည့်စုံအောင်ဆိုလားじゃあ担保လေじゃသားရလဲသားလေးရလဲဘာတူလဲသမီးအင်ဂျင် ဟုတ်သူပြီးသားလို့ရပါတယ် သမီးပြောလို့ရတယ်ဟိုအမတော်အတန်တိတ်နေ သမီးကနောက်ဆုံးမှပြောလိုက်မယ် သမီးကနောက်ဆုံးမှပြောလိုက်ပဲမြန်ပြီးတော့မြန်ကောင်းတာပေါ့သမီးရေဟုတ်ပြီအဲ့ဆိုရင်2ယောက်နော်ဟိုသမီးအင်ဂျင်ရယ်သမီးခင်လင်းတော်ရယ်နောက်တစ်ယောက်ကဘယ်သူကျန်သေးလဲလောက်ရမယ်တဲမှာမေတနာကျော် ဆရာဆရာ ရှမ်းဆရာလုံးမလား မလို့တော့လေဆရာတူနေရလေသူရှင်းပြီးသွားရင်ဆိုရှင်းလောက်ပြီလေ ဟုတ်သူရှင်းပြီးသွားလဲရတယ်သူရှင်းပြီးသွားလဲအချင်းချုပ်လေးထပ်ပြီးတော့ပြောလို့ရသေးတယ်နော် သမီးနဲ့လည်းတူနေဆရာ သမီးနဲ့လည်းတူနေရတယ်အမလေးဘာမှမဖြစ်ဘူးရတယ်ဘာမှမဖြစ်ဘူးကဲလုံးမဲ့သူ screen share လိုက်ပါဆရာဒီမှာ screen share ထားတာလေးအုံမေးထားပါတယ် အဲ့ဒါပေါ့ ဟုတ်ပြီကဲအားဆိုလို့ရှိရင်သမီးအင်ဂျင် share လိုက်တော့ just a second please just a second please So, hello everyone. I hope you all are having a wonderful and brilliant day. This is the day we have to finally demonstrate our prepared presentation, and now it is my turn. So, today's presentation is about Newton's laws of motion. Newton's laws of motion. So, the other person, the first one, just said it, and it was very great, and I'm just gonna go short for it. So, about the Newton laws of motion, before we begin, let's start off with a two simple question. So, sorry, I'm nervous. So we know who he is, right? Isaac Newton, born in January 4th, 1643, and died in March 31, 1727. So we all know him very well, but why? What do we know him for? Any volunteer? Anyone? No? Okay, so we know him for because he invented the theory of the gravity. But how? How did he invent the theory of the gravity? So what I heard is that one day he was sitting under the tree and then an apple fell on his head.
So after the apple fell on his head, he picked up the apple and dropped it to the ground. And he picked it up again and dropped it, and then he think. And then boom, he got the idea and he invented the theory of the gravity. So have you ever wondered if the apple didn't fall on his head, there won't be any confusing laws and like all these things we have to study in the physics. So amazing, right? Just kidding. Newton's discovery of gravitation is one of the best discoveries that benefit all humankind, and he is remembered for his great work. So I think my intro got a bit carried away, so let's just stop here and get to the point. So today's presentation title is Newton's Laws of Motion. So sit back, relax, and try not to fall asleep. So Newton's 3 laws of motion. Newton stated 3 laws of motion, which are first law, laws of inertia, second law, laws of force and acceleration, and third law, laws of action and reaction. So in this graph here, I have included all of 3 Newton's laws, definition, example, and formula. Let's go to the Newton first law. Its definition said that an object at rest will stay at rest unless acted on by a net external force. For example, roller coaster. If we look at the roller coaster, does it is the roller coaster just moving around itself? Then we have to catch to ride it, no, right? So to start the roller coaster, we have to activate the switch, which is the electricity. Can call as the force to the roller coaster. And then its formula said inertia. So it's inertia. So inertia is something that won't move. Or let's just say that something at rest. So Newton's law of efficient. So we can see here is a man riding a bike, right? So first it is at rest, and then he forced stop, and the third one is in motion. So let me explain this in my own way a little bit. Imagine it was you riding a bike, okay? You were just regularly riding your bike down the street, and then a child just run up in front of you. Were you able to stop the bike within a second or not to hit the child? Probably not, right? To stop the bike, you have to pull the brake, right? Pull the brake, slow it down, and then stop it. To stop it sharply, you can just pull both of the brakes, so it won't just stop like that. If you do, then the bike will go flip. I'm nervous. So Newton's laws of motion. Newton's first law, and here in the next slide we see a box. Does it move itself? No, it's at rest. Then here, a man push it and put an unbalanced board, it will surely move. But here, the 2 people try to move it from the opposite direction. Do you think the box in the middle will move itself? The box in the middle will move. No, because Newton's first law stated that if 2 equal and opposite forces act simultaneously on a particle at rest, it will remain at rest, because the 2 forces are cancelled out. So this is a little bit reference from YouTube I took while I doing the research. It said an object at rest stays at rest, and an object in motion stays in motion, with the same speed and same acceleration, unless acted by an unbalanced force or net force. So let's see. In here, in the next slide, there is a ball, and it at rest, it doesn't move. Then somebody kick it. So it produces acceleration now, so it's in the motion. The ball will keep on moving in the motion until the force added on run out, or until it hit the brake, which is go right here. This is about the little explanation about the reference I took from the YouTube. So in mathematical form, the one law is if net force equals to 0, then acceleration will be 0 and the velocity will be constant or 0. So let's move on to the second laws of motion. So the second law of motion, the definition is that if a net external force acts upon a particle, the force produces an acceleration. For example, of course, pushing a shopping cart. So here you see
Just a second. Here you see a man with a shopping cart. And since the shopping cart doesn't move itself, you have to put a net external force, which is the force. Then after that, the shopping cart will start moving. So Newton's second law. So here you see, here you see a man trying to push. Let's just say it's a rock, okay, a big rock and the small rock. So let me ask you something. Which of the between big and the small rock, which one do you think will move easier? Of course, obviously a small one. And for another example, let's just give two people a ball each and ask one to throw it and then the other to kick it. So within those balls, which one do you think will go farther? Of course, the one that got kicked, because it got more net force, so it produces more acceleration. It's because acceleration is directly proportional to the net force and inversely proportional to the mass of the object. So in mathematical form, force is, so for if you want the acceleration force, then you have to divide it. You have to divide force net by the mass, right? So if we want the net external force, then we have to remove the F to the right side. Then we have F equals to ma, which is force equal to mass into acceleration. So let me tell a little bit about its unit in SI unit. So F equal to ma, F is used as Newton, and mass is kilogram, A acceleration is meter per second squared. So this is also another reference for YouTube, and it said 1 Newton. 1 Newton is defined as the amount of force required to give a 1 kilometer mass and acceleration to 1 meter per second squared. So let's move on to the third final law. Its definition is that all force between two objects exists in equal magnitude and opposite direction. For example, a force firing a gun. When you fire a gun, the bullet will go through and it will give back a force back to you. So in here, you'll see a hammer and it hitting that nail. Here is the hammer and here is a nail. So the green arrow is the action, the force of the nail on the hammer, and the red is the reaction, the force of the hammer on the nail. So Newton's third law simply is every action has an equal and opposite reaction. It's just simple as that. So in mathematical form, third law is first second on first equals to minus F first on the second. So we have to put minus in the second force because it showed that the forces are from the two opposite directions. So this is the end. I know the presentation isn't perfect or brilliant, but I try my best. So thank you so much. Thank you so much. That's all. အရင်ဟိုမိုက်တယ်နော်ရှေ့ပဲပြောသွားတာလေးတွေပြောသွားတာလေးတွေဆိုတာထက် pronunciation ကတော့မှကျွတ်နော်သုံးသွားတာလေးတွေနောက်ပြီးတော့ဒီဆရာတို့ဒီ first law second law third law ကိုပြောသွားတဲ့ဒီဥပမာလေးတွေရှိတယ်နော်နောက်ပြီးတော့ဗာလေးတွေရှိလဲဆိုတော့သူဒီဥပမာပြသွားတဲ့ပုံလေးတွေပေါ့နော်အဲ့ဒါလေးတွေရယ်နောက်ပြီးတော့သူ့ရဲ့ theory ရယ်ကလုံးဝလိုက်ဖက်တယ်ဆိုတာကဒီဆရာတို့မြင်တာတယ်ကွာပြောရမယ်ဆိုလို့ရှိရင်မြင်တာတယ်ဆရာတို့ဟိုဘယ်လိုပြောမလဲအရှင်းဆုံးအနေနဲ့ပြောမယ်နော်ဒါ live ပဲလွှင့်နေတယ်အရှင်းဆုံးအနေနဲ့ပြောမယ်ဆိုရင်ဆရာတို့ grade 10ထက်တောင်တာတယ်ပြောတော့တာဘာဖြစ်လို့ grade 10ထက်တာလဲဆိုတော့ဒီဆရာတို့ဖတ်စာအုပ်မှာပါတာထက်နည်းနည်းလေးကျွန်းတယ်ဒါနှစ်ယောက်စလုံးနည်းနည်းလေးကျွန်းတယ်ဆိုတာမှားတာမဟုတ်ဘူးနော်ကျွန်းတယ်ဆိုတာဒီဖတ်စာအုပ်ဆိုရဲဒီပြဋ္ဌာန်းစာအုပ်ကြီးကိုမှကြော်ပြီးတော့မှပြောနိုင်တဲ့အနေအထားမျိုးကိုတက်ရောက်တယ်လုံးဝတကယ်ဟိုဖြစ်တယ်ပေါ့လုံးဝဘောင်ဝင်တန်းဝင်ဖြစ်တယ်ပေါ့လောလောဆယ်နှစ်ယောက်စလုံးကတော့တော်တော်လေးကောင်းတာပါတယ်โอเคအဲ့ဒီတိုင်းပဲကောင်းလို့နောက်တစ်ယောက်တော့လုံးပါအောင်ဘာလို့လဲမာတော့
ငြိမ်နေတယ် ဟုတ်ဆရာသမီးလောက်လိုက်မယ် လှုပ်လိုက်ပါတော့ဗျာ ဆရာသမီးဟာနည်းနည်းတိုးတော့တိုးရယ် ရတယ်ဘာမှမဖြစ် ဟုတ် ကဲ share လို့ရပါပြီဗျာ အားလုံးပဲမင်္ဂလာပါရှင် Grade 10 Physics New System Chapter 3ရဲ့ Free Falling Bodies အကြောင်းကို presentation လုပ်သွားမယ်။ကျောင်းသူခင်လင်းတော်ဖြစ်ပါတယ်။ Freely falling bodies free fall if a body from a height near the earth's surface the မှန်ပါဆရာခဏလေးတော့သမီးစားလေးပြန်လုပ်လိုက်မယ် ရတယ်သမီးအေးဆေးလို့စိတ်မလှုပ်ရှားနဲ့အေးဆေးဆေးပဲအေးဆေးဆေးလေးတော့ အားလုံးပဲမင်္ဂလာပါရှင် Physics Grade 10 New System Chapter 3 Feeling Falling Bodies အကြောင်းကို presentation လုပ်သွားမယ်ကျောင်းသူခင်လင်းတော်ဖြစ်ပါတယ် Feeling falling bodies free fall if a body from a height near the earth's surface the body will fall onto the ground with a constant acceleration g ကမ္ဘာမြေပြင်အနီးအမြင့်တနေရာမှာအရာဝတ္ထုတစ်ခုသည်မြေပြင်ပေါ်သို့ကိန်းသည့်အရှိန် g ဖြင့်ကျဆင်းပါရဲ့ If the air resistance is neglected, the fall of the body is defined as free fall. အကယ်၍လေထုရဲ့ခုခံမှုကိုလျှစ်လျူရှုပြီးထည့်သွင်းမစဉ်းစားပါကထို့သောကျဆင်းမှုကိုလွတ်လပ်စွာကျဆင်းမှု free fall လို့ခေါ်ပါတယ် If you drop small stone If you drop small stone and a cotton ball of the same size from the height, which of the two reach the ground first? အကယ်၍အရွယ်အစားတူတဲ့ကြောက်တုံးတစ်တုံးနဲ့ဝါကွန်းတစ်စားကိုအမြင့်တနေရာကနေအောက်ကိုပစ်ချလိုက်မယ်ဆိုလို့ရှိရင်ဘယ်ဟာကမြေပြင်ပေါ်ကိုအယုံဆောင်ကျမယ်လို့သိထင်ပါသလဲ We'll see the stone reach the ground earlier than the cotton ball. ကျွန်တော်တို့ကဝါကွန်းစားလေးကဝါကုန်းစားထက်ကြောက်တုံးကမြေပြင်ပေါ်ကိုအယုံဆောင်ရောက်ရှိမှာကိုတွေ့ရှိရမှာဖြစ်ပါတယ် So we may falsely conclude that heavier objects fall faster than the lighter ones. That is, acceleration produced heavier objects is more than the lighter objects. အဲ့တော့ပိုပေါ်တဲ့အရာတွေထက်ပိုလေးတဲ့အရာတွေရဲ့အရှိန်ကများတဲ့အတွက်ကြောင့်မလို့ပိုလေးတဲ့အရာတွေကပိုပေါ်တဲ့အရာတွေထက်အရင်ပြုတ်ကျရတယ်ဆိုပြီးတော့မှားပြီးတော့ကောက်ချက်ချကောင်းချနိုင်ပါလိမ့်မယ်အဲ့ဒါကို Galileo showed any object that falls will have the same acceleration irrespective of its weight အဲ့ဒါကို Galileo ကညီတဲ့အရာဝတ္ထုမဆိုမတူညီတဲ့အလေးချိန်ပဲဖြစ်ဖြစ်သူတို့ကတူညီတဲ့အချိန်နဲ့ပဲကြပါလိမ့်မယ်လို့ Galileo ကပြောပြခဲ့ပါတယ် Galileo explained that the lighter bodies fall slower than the heavier bodies because of air resistance နောက်ပြီးတော့ Galileo ကပိုပေါ်တဲ့အရာတွေကပိုလေးတဲ့အရာတွေထက်နောက်ကျစွာကြာခြင်းကလေရဲ့ခုခံမှုကြောင့်လို့ပြောခဲ့ပါတယ်အကယ်၍လေရဲ့ခုခံမှုကြောင့်ဒါမရှိပဲvacuum လေဟာနေထဲမှာဆိုလို့ရှိရင်သူတို့ရဲ့ပြုတ်ကျနှုန်းကအတူတူဖြစ်မှာပဲဖြစ်ပါတယ်ဒါကတော့ freely falling အတွက်သုံးတဲ့ equation တွေဖြစ်ပါတယ် V equal V0 plus GT V square equal V0 square plus 2GH H equal V0 T plus 1 by 2 GT square V equal V0 plus GT နဲ့ V square equal V0
square plus 2th အဲ့ဒီပုံသင်နည်းနှစ်ခုကိုဘယ်လိုချိန်တွေမှာသုံးလဲဆိုလို့ရှိရင်အမြင့်တနေရာကနေအရာဝတ္ထုတွေပြုတ်ကျတဲ့ခါမှာအသုံးပြုပါတယ်ဒီမှာဆိုလို့ရှိရင်လည်းအမြင့်တနေရာကနေအရာဝတ္ထုတွေပြုတ်ကျသွားတဲ့အတွက်ဒီပုံသင်နည်းကိုသုံးပါတယ်v equal v naught plus dt ကတော့တတမိုးပေးထားတဲ့နေရာမှာသုံးပါတယ် v square equal v naught square plus 2th ကိုကြတော့တတမိုးမပေးထားတဲ့နေရာမှာအသုံးပြုပါတယ် h equal v naught d plus 1/2 gt square အဲ့ဒါကိုကြတော့မူလစာမှတ်ကနေအမြင့်တနေရာကိုရောက်သွားတယ်ပြီးလို့ရှိရင်အောက်ကိုပြန်ပြုတ်ကျလာတဲ့နေရာတွေမှာသုံးပါတယ်ဥပမာအားဖြင့်ဘောလုံးတစ်လုံးကိုမြှောက်လိုက်တယ်ပြီးလို့ရှိရင်ပြန်ဖမ်းတယ်အဲ့လိုမျိုးအခြေအနေမျိုးမှာအသုံးပြုပါတယ်နောက်တစ်ခုကအဲ့မှာသုံးတဲ့ sign အနေနဲ့ positive negative အကြောင်းပါ v naught နဲ့ v တွေကကြတော့အပေါ်ကိုတက်တဲ့ upward ဆိုလို့ရှိရင် plus sign ကိုသုံးပါတယ် h ကကြတော့ above the origin ဆိုလို့ရှိရင် plus sign ကိုသုံးပါတယ် g ကတော့အမြဲအောက်ကိုညွှန်ပြနေရဖြစ်တဲ့အတွက်ကြောင့်အမြဲ minus 9.8 meter per second square ကိုထားပြီးတော့အသုံးပြုရမှာဖြစ်ပါတယ်နောက်တစ်ခုကြတော့ v နဲ့ v naught နဲ့အောက်ကိုညွှန်ပြနေတယ် downward ဆိုလို့ရှိရင်negative minus ကိုသုံးပြုရမှာပါနောက်ပြီးတော့ h က below the origin ဆိုလို့ရှိရင် minus ကိုအသုံးပြုရပါမှာ g ကကြတော့လေအမြဲတမ်းအောက်ကိုညွှန်ပြနေတဲ့အတွက် g equal minus 9.8 meter per second ကိုအသုံးပြုရမှာဖြစ်ပါတယ်အခုလိုနားဟောင်ပေးတဲ့အတွက်ကျေးဇူးတင်ပါတယ် Okay very good ရန်ကောင်းပါတယ်ရန်ကောင်းနေဆိုတော့အရင်ဆုံးဆရာပြောပြမယ်ပေါ့နော်အခုပြောသွားတာတွေကအရှိက2ယောက်ပြောခဲ့တာ ਨੇ မတူဘူးအရှိက2ယောက်ပြောခဲ့တာကပထမတစ်ယောက်ကကြတော့Newton first law ရေနောက်တစ်ခါကျတော့ zero second law ရေနောက်တစ်ခါကျတော့ zero ဒီ third law ရေပေါ့နော်အဲ့ဒါလေးတွေနဲ့သက်ဆိုင်ပြီးတော့ဒါသင်ခန်းစာကိုအနှစ်ချုပ်သဘောတရားပြောသွားတယ်နောက်တစ်ယောက်ကကြတော့လေထိုနည်းတူစာပဲ zero Newton first law ရှိမယ် second law ရှိမယ် third law ရှိမယ်ဒါကိုမလုပ်သွားလဲဆိုတော့ဒီပြောပြသွားတယ်ပေါ့နော်ပြောပြသွားတာမှာဒါသူများနဲ့မတူအောင်လို့သူကလုံးဝဒီအရန်ဟောဖြစ်လုံးနေပေါ့မိုင်းလုံးနေပေါ့နော်အဲ့တော့ဒီလိုပြောသွားပြီးတဲ့နောက်မှာနောက်တစ်ယောက်အခုသတိခင်လင်းတော့ပြောတာကြတော့မတူတော့အရှိရ2ယောက်နဲ့ပြောတာခေါင်းစဉ်လည်းမတူတော့ဘူးပြောသွားတဲ့ပုံစံလေးကလည်းမတူဘူးပေါ့နော်ဘယ်လိုပြောသွားလဲဆိုတော့ဆရာတို့ဒီ free falling body အကြောင်းကိုပြောသွားတယ်ဒါကဆရာတို့ဒီစနစ်မှာဆိုလို့ရှိရင်တော့ဒါ gradient လို့ပြောလို့ရတယ်ဒါပေမဲ့အဲ့ဒါကိုဆရာတို့ကတခြားသောနိုင်ငံခြား course ပါဆိုလို့ရှိရင်ဘယ်လိုအနေထားနဲ့ပြောလို့ရလဲဆိုတော့ဆရာတို့ pre ပေါ့နော် pre IGCSE အဆင့်လောက်အနေကိုပြောသွားတာတွေ့ရတယ်နောက်တစ်ခါကျတော့ဆရာတို့ဒီအပိုင်းမှာသုံးရမယ့်ပုံသင်နည်းလေးတွေကိုလည်းတစ်ခုချင်းစီပြောသွားတယ် sign convention ကအစအသေးစိတ်ပြောသွားတယ်ပေါ့နောက်တစ်ခါကျတော့ဆရာတို့ဒီအရာဝတ္ထုတစ်ခုကိုပြစ်ချလိုက်မယ်ဒီလိုပြစ်ချလိုက်တယ်ဆိုလို့ရှိရင်ဘာဖြစ်လို့အတူတူကြတာလဲအတူတူမကြတာရောဘာကြောင့်လဲဆိုတာကိုလည်းပြောပြသွားတယ်မှားနိုင်တဲ့အချက်လေးကိုတော့ထောက်ပြသွားတယ်လို့ပြောလို့ရတဲ့အတွက်ကြောင့်ဒါလည်းအသိမှန်ပြုပါတယ်ကောင်းပါတယ်အရင်ကောင်းပါတယ်ကဲဟုတ်ပြီအဲ့ဆိုနောက်တစ်ယောက်လောက်လိုက်ပါဦးနောက်တစ်ယောက်သူပြောမှလဲတတိပေတရာကျော်အတန်တိတ်နေညပါတရက်က ဟုတ်ဗျာရှိရဟိုးစားအေးချမ်းမို့ဆောင်နေဗျာ ထိလိုက်လို့ရတယ် ဟောအေးချမ်းမို့ဆောင်နေအေးချမ်းမို့ဘယ်ရောက်နေအေးချမ်းမို့ကြီး ရှာ ဘယ်ရောက်နေလဲကြားတယ်ကြားတယ်ဗျာအဲ့ဒီပြစမှာဟုတ်ပြီအဲ့ဒါဆိုလို့ရှိရင်သမီးခင်လင်းတော့ secret share offline ဟိုတယောက်က secret ထပ်ပြီးတော့ share ပေး ဆရာက second လို့ပြောမယ်ကွာနှစ်ပွင့်ခံရဒီနေ့အတမ်းမတက် ဟုတ်တယ်ဆရာကိုစောစောခွင်းထိုင်ထားတယ်
အဲ့တော့အဆင်ပြေလို့ပြောလိုက်ရပါတယ်ဘသူကအရင် share ပြီးတော့ဘသူကပြောမလဲ သမီးရစားပါဆရာ သမီးကစမှာဟုတ်ပြီအဲ့ဆို share လိုက်တော့ screen share လိုက်တော့Newton ဒီနေ့ရှင်းပြမှာတော့ Newton law of motion Newton ရဲ့ law ကိုရှင်းပြပါမယ် first law of inertia second law of force and acceleration third law of action and reaction ကျွန်တော် first law of inertia ကိုရှင်းပြသွားပါမယ် first law of inertia when known external force upon it အရာဝတ္ထုတစ်ခုပေါ်ကိုအတတင်ပြင်ပအားကမကြရောက်တဲ့အခါမှာ an object as stay at rest ရပ်နာနေတဲ့အရာဝတ္ထုကဆက်လက်ပြီးတော့ရပ်နာနေပါလိမ့်မယ် an object in motion stay in motion ရွေ့လျားနေတဲ့အရာဝတ္ထုကဆက်ပြီးတော့ရွေ့လျားနေပါလိမ့်မယ် with the same speed and same direction တူညီရဲ့ဥတီချက်နဲ့အလျင်နဲ့ပဲရွေ့လျားနေပဲပါလေ this law means that if known external force act on an object ဒီနေရာမှာဆိုလို့ချက်ကအရာဝတ္ထုတစ်ခုပေါ်ကိုအသက်တင်ပြင်ပမကြရောက်ဘူးဆိုရင်အရာဝတ္ထုမကြောက်ဆိုဒီ initial state of the motion of the object which will not be changed အရာဝတ္ထုရဲ့ရွေ့လျားမှုရဲ့မူလအဆင့်ကိုပြောင်းလဲပေးမှာမဟုတ်ဘူးအောက်ကပုံလေးမှာဆိုရင်ဘောလုံးကရက်နေအဲ့ဒါကိုဒီအသက်တင်ပြင်ပအားဖြစ်တဲ့6ယောက်နဲ့ကန်လိုက်မယ်ဆိုရင်သူကရွေ့လျားသွားလိမ့်မယ်အသက်တင်ပြင်ပအားကြောက်လို့ရွေ့လျားသွားပါလိမ့်မယ်Newton first law express the idea of inertia Newton first law က inertia ရဲ့အတွေ့အခေါ်ကိုဖော်ပြထားပါတယ် inertia is the natural property of the body which resists the change of its state of motion inertia ကခန္ဓာကိုယ်body တစ်ခုရဲ့ natural property သဘာဝဂုဏ်သတ္တိတစ်ခုဖြစ်တယ် which resisted the change of its state of motion ပြောင်းလဲခြင်းရွေ့လျားခြင်းရဲ့အဆင့်တွေပြောင်းလဲခြင်းကိုခုခံပေးနေတဲ့အဂုဏ်သတ္တိတစ်ခုဖြစ်တယ် The inertia of a body is its reluctance to start moving and its reluctance to stop once its heart begin moving အရာဝတ္ထုတစ်ခုရဲ့နေမြဲနေလို့တဲ့ဆန္ဒကသူကရက်နာနေတယ်စတင်ရွေ့လျားဖို့ကိုတွန့်ဆုံနေရွေ့လျားနေလို့ရှိရင်လည်းပဲသူကရပ်နာဖို့တွန့်ဆုံနေin fact the first law is often referred as the law of inertia အဲကြောင့်ဒီ first law က law of inertia law of inertia ကိုပဲရည်ညွှန်းပါတယ်အောက်ကဘောလုံးလေးကသူ့ဘောအတတင်ပြပမကြရောက်တဲ့အတွက်ကြောင့်သူကရက်နာနေတဲ့အတွက်ကြောင့်ဆက်ပြီးတော့ပဲရက်နာနေဘေးကပုံလေးကြသူကရွေးလျားနေတဲ့direction same direction နဲ့ပဲအတတင်ပြပမကြဘူးဆိုရင်တူညီတဲ့ direction နဲ့အလျင်နဲ့ပဲဆက်ပြီးတော့ရွေးလျားနေတယ် first law ဒါဒီမှာပြီးဆုံးပါပြီ Okay ပါဗျာ Okay ပါကောင်းပါတယ်ရန်ကောင်းပါတယ်အရှိရနှစ်ယောက်နဲ့မတူအောင်လေပြောပြသွားနိုင်ပါတယ်ဒီ theory ဒီဘောင်ထဲကနေပြီးတော့ပဲလုံးဝမထွက်ပင်းတဲ့ဒီ zero ဒီ inertia ရဲ့သဘောတဘာဝရဲ့နောက်တစ်ခါကျတော့ zero ဒီ Newton ရဲ့ first law ကိုအခြေတွင်းပြောပြသွားတာကိုလည်းတွေ့ရပါတယ်အဲ့တော့နောက်တစ်ခါကျတော့ zero ဘာလဲဆိုတော့အဓိကအကြောင်းရင်းက zero first law မှာဒီဘယ်သူကအရေးကြီးလဲဆိုတော့ inertia ကအရေးကြီးတယ်
inertia ဆိုတဲ့သဘောတဘာဝကနေမြဲနေလို့စိတ်ဆန္ဒရှိတယ်ဟုတ်ပြီဥပမာဆိုလို့ရှိရင်ကွာဆရာတို့ဒီလူတစ်ယောက်ကအိတ်နေလို့ရှိရင်မထကြတာတို့မျက်လုံးကြောင်နေတဲ့သူကပြန်ပြီးတော့မအိတ်ချင်တာတို့ဒါတွေကလည်းပဲ inertia ပါပဲเนาะဒါကဆရာတို့ human ဆိုတဲ့လူသားတွေမှာရှိတဲ့ inertia အခု physics မှာဆရာတို့သင်ရတာကအရာဝတ္ထုတွေပေါ်မှာတက်ရောက်တဲ့ inertia အစဖြစ်ဖြစ်ဒါလေးတွေကိုပြောသွားတာကိုမြင်တွေ့ရပါတယ် okay ကဲအဲ့ဒါဆိုလို့ရှိရင်နောက်ထပ်တစ်ယောက်ပြောပါမယ်နောက်ထပ်တစ်ယောက်ကဘယ်သူပါလဲ ဒီတနာကြောပါ သမီးဆရာ ဟုတ်ပြီသမီး screen share လို့ရပါပြီ သမီးဟာနည်းတော့တူတယ်ပေါ့နော်တော်လို့ပဲနည်းလေးပဲတူထုတ်ပြီးရှင်းထားလိုက်တာဟုတ်လို့ ဟုတ်ပါတယ်ဗျာရပါတယ်ဗျာ ခဏလေးနော် ရပါတယ်ဗျာ အဲ့ဆိုတော့ပေါ့ခုရှင်းမှာကတော့ Newton ရဲ့third law of action and reaction တက်ရောက်အားနဲ့တံပြတ်တက်ရောက်အားပဲဖြစ်ပါတယ်ရှေ့ကလူတွေရှင်းပြီးသွားဆိုတာနည်းလေးတကယ်ကိုနည်းနည်းလေးလှုပ်ထားအောင်လို့တော့ဗောနော်Newton ရဲ့ third law of action and reaction အဲ့တော့ whenever two particles interact but အရာဝတ္ထုနှစ်ခုကအပြန်အလှန်တက်ရောက်ကြမယ်ဆိုရင် the force exerted by the second on the first ပထမအရာဝတ္ထုပေါ်မှာကြာရောက်တယ်ဒုတိယအရာဝတ္ထုရဲ့အားဟာဆိုရင် is equal in magnitude ပမာဏအားဖြင့်တူညီတယ် and opposite in direction ဆိုတော့direction အားဖြင့်ဥတီချက်အားဖြင့်တော့ဆက်ကြည့်ပဲဖြစ်ပါတယ်တဲ့ to the force exerted by the first on the second ဒုတိယအရာဝတ္ထုမှာကြာရောက်တဲ့ပထမအရာဝတ္ထုရဲ့အားနဲ့magnitude တူပြီးတော့ direction ကတော့စန့်ကျင်ဘက်ဖြစ်နေပါတယ်တဲ့အဲ့တော့ဥပမာလေးပဲခါရဲသွားလိုက်တော့ဗောနော်ဒီခါဥပမာတကယ်လို့တန်ပေါ်ကိုတူကနေပြီးတော့ထုလိုက်မယ်ဆိုရင်တူကနေပြီးတော့တန်ကိုကြားရောက်တဲ့အားနဲ့တန်ကနေပြီးတော့တူကိုပြန်ပြီးတော့ပေးလိုက်တဲ့အဲ့ဒီအားနဲ့က magnitude ချင်းတူတယ်ဒါပေမဲ့တန်တူကကျတော့အောက်ကိုရိုက်ချလိုက်တာဖြစ်တဲ့အတွက်အောက်ကိုရိုက်ချလိုက်ပြီးတော့တန်ကကျတော့အပေါ်ကိုတူကိုပြန်ပြီးတော့အပေါ်ကိုforce ကိုအပေါ်ကိုပြန်ပေးတာအဲ့တော့ direction ကကျတော့ opposite ဆက်ကြည့်ပဲဖြစ်နေတယ်နောက်တစ်ခုကကျတော့ရေကူးတဲ့အခါမှာလူတယောက်ကရေကူးနေတဲ့အချိန်မှာလက်ကိုနောက်ကိုပြန်ပြီးတော့ရေကိုရက်ရမယ်လက်ကိုနောက်ကိုရေကိုရှေ့ကိုရက်ဖို့အတွက်ရေကိုနောက်ကိုရက်မှအဲ့ရှေ့ကိုရောက်မှာပဲဖြစ်တယ်အဲ့တော့ဒါပေမဲ့ဒီနောက်ကိုရက်တဲ့သူ့ရဲ့အားနဲ့ရှေ့ကိုရောက်သွားဖို့အတွက်အဲ့ရေရက်လိုက်တဲ့ဟာကပေးတဲ့အားနဲ့ကအတူတူပဲဖြစ်တယ်ဒါပေမဲ့လူကရှေ့ကိုရောက်သွားပြီလက်ကရက်လိုက်တာကရေကကျတော့နောက်ကိုရောက်သွားတဲ့အတွက်သူတို့က direction ကလည်း opposite ဖြစ်တယ်နောက်တစ်ခုကကျတော့လှေလော်တဲ့အခါမှာလည်းအဲ့အတိုင်းပဲခုနကတော့ရေကူးတဲ့အတိုင်းပဲလှေကိုလှော်လိုက်မယ်ဆိုရင်နောက်ကိုရေကိုနောက်ကိုရက်ထုတ်ရတယ်နောက်တော့လှေကကျတော့ရှေ့ကိုရောက်သွားတယ်အဲ့အတွက် direction ကကွဲတယ်ဒါပေမဲ့ magnitude ကတော့လှေလှော်လိုက်တဲ့အခါမှာရေကနေပြီးတော့လှေကိုပေးလိုက်တဲ့magnitude နဲ့လှေကနေပြီးတော့ရေပြန်ပြီးတော့ပေးလိုက်တဲ့ magnitude နဲ့အတူတူပဲဖြစ်တယ်နောက်အဲ့အပြင်နောက်ထပ်ဥပမာတွေလည်းအများကြီးရှိသေးတယ်ဥပမာထိုင်ကိုပေါ်ထိုင်လိုက်တာလို့တနက်ပစ်လိုက်တာတို့နောက်မဟုတ်ခုံပေါ်လက်နဲ့ရိုက်လိုက်တာပဲဖြစ်ဖြစ်ဘာပဲဖြစ်ဖြစ်ရာဝတ္ထုနှစ်ခုရှိပြီဆိုရင်ရာဝတ္ထုတစ်ခုပေါ်တက်ရောက်တဲ့အားဟာဆိုရင်နောက်ထပ်တစ်ခုကအဲ့တစ်ခုကနေပြီးတော့ပြန်ပြီးပေးလိုက်တဲ့အားနဲ့အတူတူပဲဖြစ်တယ်အဲ့ဒါကို mathematical form ထဲမှာပြောမယ်ဆိုရင်ကြတော့ f vector second on the first equal to minus f vector first on the second ပထမအရာဝတ္ထုကနေပြီးတော့ဒုတိယအရာဝတ္ထုပေါ်ကနေပြီးတော့ပထမအရာဝတ္ထုကိုပေးတဲ့ f ဟာဆိုရင် force ဟာဆိုရင်
ဒုတိယအရာဝတ္ထုပေါ်မှာကြာရောက်တဲ့ပထမအရာဝတ္ထုရဲ့ pose နဲ့ magnitude ချင်းတူပြီးတော့ minus တက်ထားတာကတော့ direction မတူတဲ့အတွက် minus တက်ထားတာဖြစ်တယ်။ဒါပေမဲ့သူတို့နှစ်ယောက်စလုံးက magnitude ကော direction ကောရှိတဲ့အတွက်သူတို့က vector တွေပဲဖြစ်တယ် ဘယ်ဖောင်းတယ်လို့လဲ ။ပြီးသွားပါပြီဆရာ ဟုတ်ပြီဗျာရန်ကောင်းပါတယ်ရန်ကောင်းပါတယ် option ဘယ်လိုလေးလဲဆိုတော့ဆရာတို့ဒီတက်လောလေးကိုပဲ slide လေးတစ်ခုလေးနေပေါ့နော်အချင်းချုပ်သွားတယ်အချင်းချုပ်ယုံနေမကောက်ဘူး तू ကဘာလုပ်သွားလဲဆိုတော့ဒီမှာမတူညီကွဲပြားတဲ့ဆရာတို့ဥပမာလေးတွေကိုဟောညွှန်းသွားတယ်အဓိကဆရာတို့ဒီတက်လောမှာကနော်အားနှစ်ခုတနည်းအားဖြင့်အားတစ်စုံပေါ့နော်နှစ်ခုလို့တော့မပြောတစ်စုံပေါ့ဒီအားတစ်စုံဒီအရာဝတ္ထုနှစ်ခုပေါ်မှာကွဲပြားပြီးတော့တက်ရောက်တယ်သို့ဆိုဒီတက်ရောက်တဲ့ပမာဏချင်းဟာအတူတူပဲဆိုတာကိုအဓိကထားပြီးတော့ပြောသွားတာတွေ့ရပါတယ်ဒါဆိုလို့ရှိရင်အခုပြောသွားတဲ့သူတွေအကုန်လုံးပေါ့နော်အကုန်လုံးကအရန်လဲကောင်းတယ်နောက်ပြီးတော့ဆရာပြောသွားတဲ့ဆရာသင်ကြားခဲ့တဲ့ဟာတွေကိုလည်းဒါဒီဇိုင်းမမတ်လုပ်ပြီးတော့တည်တည်ချာချာလေးပြောသွားတာကိုဒါတွေ့ရပါတယ်အဲ့တော့အကုန်လုံးလောက်တာကိုအတိမတ်ပြုပါတယ်အတိမတ်ပြုတယ်နောက်တစ်ခုကကြတော့ဆရာတို့ဘယ်လိုလဲဆိုတော့ဒီသင်ခန်းစာကိုသင်ထားတာကိုတည်တည်ချာချာလေးလုပ်ထားတဲ့ပုံစံလေးလည်းပေါ်ပါတယ်ကဲအဲ့တော့ဆရာကစာဆက်တင်